พยาธิแกสิกาโกนาแคละช่อได้คามาจรุดชี้เนี่ยมาแค่แค่มุริชื่อมั้ยไต่แค่มุริจรุดรวยอัตตามาชื่อมาဖြစ်တယ်ဒါပေမဲ့จรุดတို့ကအဲ့ဒီแค่แค่มุริไต่แค่มุริကိုจรุดတို့ကจ่อล้วနိုင်มาဖြစ်တယ် အလုံးပဲမင်္ဂလာပါအရှင်နိုင်ကိုပြင်ဆင်ပေးတဲ့ဘုရားသခင်ရဲ့နာမတော်ကိုရှိမွမ်းပါတယ်။ ခုနေ့မှာကျွန်တော်တို့ဘုရားသခင်နှုတ်ကပတ်တော်ကိုဆင်ခြင်ဖို့ရအတွက်ကတော့ကဘာဦးကျမ်းအခန်းကြီး26ငယ်တိကနေပြမှာငါကိုဖတ်ကြရအောင်အာဗြဟံလက်ထက်ထိုပြည်၌ဖြစ်ပူသောအစာခေါင်းပါခြင်းမှတပါနောက်တစ်ဖန်အစာခေါင်းပါခြင်းရှိပြန်သည်ဖြစ်၍ဣသဒီဖိလိတိမင်းကြီးအဘိမလက်နေရာဂေရာမြို့သို့သွားလေ၏ထာဝရဘုရားသည်လည်းသူအားထင်ရှားရွေးတင်သည်အဲဂရုပြည်သို့မသွားနှင့် ငါပြောလက်တန်းသောပြည်၌နေလောယခုဤပြည်၌တဲခွေ၍နေလောသင်ဘက်မှာငါနေ၍ကောင်းချီးပေးမည်ကြောင်းမူကားသင်နှင့်သင်၏အမျိုးနွယ်အားဤပြည်ရှိသမျှတို့ကိုငါပေးမည်သင်ရဲ့ဘအာဗြဟံအားငါကြိတ်ဆိုသောစကားရှိသည့်တိုင်းငါပြုမည်သင်ရဲ့မျိုးနွယ်ကိုကောင်းကင်ကျယ်ကဲ့သို့များပြားစေမည်သင်ရဲ့မျိုးနွယ်အားလည်းဤပြည်ရှိသမျှတို့ကိုငါပေးမည် သင်ရဲ့မျိုးနွယ်အားဖြင့်လည်းလူမျိုးပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြလိမ့်မည်အကြောင်းမူကားအာဗြဟံသည်ငါစကားကိုနားထောင်၍ငါစီမာထားသောပညတ်တရားအမျိုးမျိုးတို့ကိုစောင့်ရှောက်သည်ဟုမိန့်တော်မူ၏နှုတ်ကပတ်တော်ကောင်းစင်ကားတော့ဖျားသခင်ရဲ့စကားကိုနားခံလက်လျှောက်ခြင်းဖြစ်တယ်ဖျားသခင်စကားကိုနားခံလက်လျှောက်ခြင်းဖြစ်ပါတယ် ဒီထက်မှာဘသူအကြောင်းကိုတွေ့ရလဲဆိုလို့ရှိရင်ဣဇက်ရဲ့အသက်တာကိုတွေ့ရတာဖြစ်တယ်ဣဇက်ရဲ့ဖခင်အာဗြဟံလက်ထက်မှာလိုမျိုးပဲတဲ့အစာခေါင်းပါခြင်းဖြစ်တယ်လို့မျိုးပဲဣဇက်ရဲ့လက်ထက်မှာလည်းပဲအစာခေါင်းပါခြင်းဖြစ်တယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့လိုမျိုးအစာခေါင်းပါခြင်းဖြစ်တဲ့အခါမှာဣဇက်ကအဘိမလက်နေရာဂေရာမြို့သို့သွားတယ်တဲ့အဲ့လိုမျိုးဂေရာမြို့ကိုသွားတဲ
ဒီကိုပြောတာဖြစ်တယ်ဂေရာမြို့ကအဲ့ဂရုပြည်ကိုမသွားနဲ့ဆိုပြီးတော့မှပြောတယ်ဖရာပြောတယ်ပြည်ကပါလဲဆိုလို့ရှိရင်ဂေရာမြို့ကိုပြောတာဖြစ်တယ်ဂေရာမြို့မှာပဲနေပါတဲ့ အဲ့ဂရုပြည်ကိုမသွားနဲ့ဆိုပြီးတော့မှပြောထားတယ်အဲ့ဒီဂေရာမြို့ကအဲ့ဂရုပြည်ရဲ့လမ်းရှောင်းပေါ်မှာရှိတယ်ဒါမဲ့ဖရာကအဲ့ဂရုပြည်ကိုမသွားခိုင်းဘူးဘာပြောလဲဆိုလို့ရှိရင်သင်ဖက်မှန်ကနေ၍ကောင်းချီးပေးမယ်တဲ့ဖရာသခင်ကအဲ့လိုမျိုးပြောထားဖြစ်တယ်ဖရာသခင်ရဲ့ဂတိတော်ရှိတဲ့အတိုင်းပဲဣဇက်ကနားထောင်ပြီးတော့မှနေတဲ့ခါမှာငွေနဲ့ဆနစ်ကိုရောက်လာတဲ့ခါမှာဣဇ
ตะเนชินတွင်อสัตยาတော့อดีแหนကိုရတယ်ဆိုတဲ့အရာကိုတွေ့ရတယ်ဖះပြောတဲ့စကားအတိုင်းဤဆက်ကအသက်ရှင်ပြီးတော့မှနားထောင်နေတဲ့အခါမှာသူရှိတဲ့နေရာမှာအสัตยาတော့ကောင်းကြီးအสัตยาတော့အดีแหนကိုရတယ်ဆိုပြီးတော့မှဒီနှုတ်ကပတ်တော်ကိုပြောတယ်သူတစ်ပါးနေခေါင်းပါနေတဲ့အချိန်မှာဤဆက်ကအสัตยาတော့အดีแหนကိုရတယ်ပြီးတဲ့အခါမှာ 73မြားလာတဲ့ခါမှာသူမှဂျုံတွေနွားတွေအများကြီးဖြစ်လာတဲ့ခါမှာဖိလိတိလူတွေကသူ့ကိုညှဉ်းဆူကြတယ်အဘိမလက်မင်းကြီးကလည်းသူ့ကိုအဲ့ဒီမြို့မှာမနေခိုင်းဘဲနဲ့သူ့ကိုနေထုတ်တယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့နဲ့ဤဆက်ကဘယ်လိုသွားလဲဆိုလို့ရှိရင်ဂေရာဂျိုင်းကိုသွားတာဖြစ်တယ်အဲ့ဒီဂျိုင်းမှာသူကသူအဘအာဗြဟံကနေပြီးတော့မှလက်ထက်မှာဖိုးလိုက်တဲ့ ရေတွင်းနေရှိတယ်အဲ့ဒီရေတွင်းတွေကိုဣဆက်ကပြန်တူးတယ်ပြန်တူးတဲ့အခါမှာသူတပါးတွေကလာပြီးတော့မှလူရဲ့တယ်လူရဲ့တဲ့အခါမှာသူကနေရာတနေရာပြောင်းရပြန်ပြီအဲ့လိုမျိုးပဲနောက်ဆုံးကျမှလာပြီးတော့မှလူရဲ့တယ်သူမရှိတော့ဘူးဆိုတဲ့အရာကိုတွေ့ရတယ်ဣဆက်ကဣဆက်ရဲ့အသက်တာကိုကြည့်မယ်ဆိုလို့ရှိရင်သူကဖျားသခင်ရဲ့စကားကိုနာခံလိုက်ရှောက်တဲ့အခါမှာဣဆက်ရဲ့သားရာကုန်ဟာတဆင့်ပြန်
ဒီနေ့ကျွန်တော်တို့ဘုရားပြောနေတာဖြစ်တယ်အဓိကကျွန်တော်တို့ဘုရားသခင်ရဲ့စကားကိုနားခံလိုက်ချဖို့ရန်အတွက်ဖြစ်တယ်ဘုရားသခင်ရဲ့စကားကိုနားခံလိုက်ချတဲ့အခါမှာကျွန်တော်တို့ရှိတဲ့နေရာမှာခက်ခဲမှုတွေရှိပေမဲ့
ไตแขมุรีจุนโนรุเยอัตตะดามาชีมาဖြစ်တယ်ဒါပေမဲ့จุนโนรุကအဲ့ဒီခက်ခဲမှုတွေไตแขมุတွေကိုจุนโนรุကจော်လွှားနိုင်มาဖြစ်တယ်အဲ့ဒီခက်ခဲမှုတွေไตแขมุတွေကိုจุนโนรุကအောင်မြင်တဲ့သူတွေဖြစ်มาဖြစ်တယ်ဆိုတဲ့အရာကိုဒီအီးစင်းရဲ့အတ္တတာအားဖြင့်จุนโนรุကိုလည်းဖျားသခင်ကခွန်အားပေးနေတာဖြစ်ပါတယ်ဤနှုတ်ကပတ်တော်အားဖြင့်ခွန်အားပေးတိုက်တွန်းနေတာဖြစ်ပါတယ်